as usual နဲ့ as always နဲ့ပါကွာလေ as usual ကကြတော့ဖြစ်နေကြလုပ်နေကြလေးထားတစ်ခုကိုပြောတာပါပုံမှန်အဖြစ်အများအဖြစ် 100% ပေါ့ရင်တော့မှဖြစ်လေဖြစ်တာရှိတယ်အခြေအနေမျိုးကိစ္စရမျိုးတွေမှာသုံးပါတယ်အဲ့တော့ဒီအတိတ်ပဲနေနေကကျွန်တော်ဒီထုံးစံတိုင်းပဲပုံမှန်တိုင်းပဲဆိုတဲ့အခြေအနေမျိုးပါဆိုတော့example like he is late as usual သူကတော့ထုံးစံတိုင်းပဲနောက်ကျပြန်ပြီကွာဆိုတော့အဲ့တော့သူနောက်ကျတယ်ဆိုတာကဒါအမြဲတမ်းဖြစ်လေဖြစ်ထားရှိတယ်ဖြစ်နေကြဆိုတဲ့သဘောမျိုးနဲ့ပြောချင်တာ as always ကကြတော့တစ်ချိန်တစ်ခါမှပြည့်ွက်ခြင်းမရှိပဲအမြဲတမ်းလိုမျိုးဖြစ်နေတာဒါမှမဟုတ်ရင်လူတယောက်ရဲ့ပြောင်းလဲခြင်းမရှိတဲ့အရေးချင်းမျိုးကောင်းတာရောဆိုတော့ရောဖြစ်ပေါ့နော်အဲ့တော့အဲ့လိုပြောင်းလဲခြင်းမရှိတဲ့အရေးချင်းမျိုးတွေကိုချီးကျူးခြင်းတဲ့အခါမျိုးဒါမှမဟုတ်ရင်ပြောခြင်းတဲ့အခါမျိုးတွေမှာသုံးပါတယ်အဲ့တော့အတိတ်ပဲကကြတော့ခါတိုင်းလိုပဲအမြဲတမ်းလိုပဲဆိုတော့အတိတ်ပဲမျိုးနဲ့သုံးပါတယ်ဆိုတော့for example you look beautiful as always မင်းကတော့ခါတိုင်းလိုပဲလာနေတော့ပဲနော်အဲ့ဒါအဲ့တော့သူလာနေရဆိုတာကအရင်ကလည်းလာတယ်အခုလည်းလာနေတယ်အဲ့တော့သူရဲ့လာတဲ့ဟာကအမြဲဖြစ်နေတယ်ဆိုရဲသဘောမျိုးနဲ့သုံးတာပါဆိုတော့နားလည်တော့မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်